ဆုံးထိတိခံတော်သူထံခွင့်ပြုပေးသောကယ်တခြင်းဆိုတဲ့ခေါင်းစဉ်နဲ့ဒီနေ့ခေတ်မှာဖျားသခင်လှုပ်ဆောင်တော်မူတဲ့အမှုတော်အားလုံးနဲ့ပတ်သက်ပြီးစဉ်းစားဖို့အချိန်ကိုယူကြပါစို့ 여러분과 함께 살펴보는 시간을 갖도록 하겠습니다. ရှေးခေတ်တုန်းကတရုတ်နိုင်ငံမှာချောင်မင်းဆက်ခေတ်တုန်းကနေထိုင်ခဲ့တဲ့ဂန်ထေကုံဆိုတဲ့လူတစ်ယောက်ရှိခဲ့ပါတယ် 강태공이라는 인물이 있습니다. ဒီလူဟာအသက်80နီးပါးအထိ 되도록 ဘာကုန်တူရာတို့ကိုမှမပိုင်ဆိုင်ခဲ့ပဲသူ့ရဲ့နေ့ရက်တွေကိုငါးဖမ်းခြင်းနဲ့ပဲအချိန်ကုန်နေခဲ့ပါတယ် 낚시질을 하고 있었습니다. 그의 아내가 သူဟာအရေးကြီးမပြည့်မီခဲ့တဲ့အတွက်သူ့သတင်းတဲ့ဟာသူ့ရဲ့ဘဝတစ်ချောင်းလုံးမှာခင်မိုးတဲ့ကိုထောက်ပံ့ရမယ့်အရာကိုစဉ်းစားပြီးအယမ်းစိတ်ဒုက္ခရောက်ခဲ့ပါတယ် 불만 이제 일어났습니다. သူဟာသူ့ကိုဘယ်လောက်ပဲထောက်ပံ့ထောက်ပံ့ 벼슬에 ဂန်ထေကုံဟာဂုံထူးရာတို့ရှိတဲ့သူဖြစ်လာဖို့ဘယ်တော့မှမစစ်စားခဲ့ပဲတစ်နေ့လုံးငါပဲဖမ်းနေခဲ့ပါတယ် 남편 ခင်မိုးတဲ့ရဲ့အသက်က80ရှိပြီဆိုရင်သူ့သတင်းတဲ့လည်းအသက်ကြီးခဲ့မှာပဲဖြစ်ပါတယ် 그날 အဲ့ဒီလိုအသက်ကြီးပိုင်းမှာသူဟာခင်မိုးဖြစ်သူကိုထားခဲ့ပြီးထွက်သွားခဲ့ပါတယ် 이제 마침 그때 상나라 အဲ့ဒီအချိန်မှာ 그 왕이 ရှမင်းဆက်ရဲ့ကျက်ဆက်မှုကြောင့် 하고 있었기 때문에 이 기회에 ဝမ်မင်းကြီးဟာအခုချိန်ကရှမင်းဆက်ကိုတိုက်ခိုက်ပြီးတိတ်ပိတ်ရမယ့်အချိန်ဖြစ်တယ်လို့စဉ်းစားပြီးတော့ပညာတတ်တွေကိုစတင်စုဆောင်းခဲ့ပါတယ် 이제 많이 모으기 시작했습니다. တုံးရက်ပြင်ဆင်ပြီးတဲ့နောက်မှာ 재개를 하고 မင်းကြီးဟာဂန်ထေကုံကိုတွေ့ဖို့တွားခဲ့ပါတယ် 보니까 ဂန်ထေကုံဟာလူတွေပြောတာထက်ပိုပြီးထူးခြားတဲ့သူတစ်ယောက်ဖြစ်တယ်လို့ရှင်ဘုရင်ကခန်းစားခဲ့ရပါတယ် 그래서 착시 အဲ့ဒါကြောင့်မင်းကြီးဟာဂန်ထေကုံစီသူ့ရဲ့အလိုတော်ကိုဖော်ထုတ်ခဲ့ပြီးရှမင်းဆက်ကိုတိုက်ခိုက်ဖို့အတွက်တမှုအဖြစ်ခန့်အပ်ခဲ့ပါတယ် 사령관직에 임명을 하게 됩니다. ဂန်ထေကုံဟာ 평생 သူ့ဘဝတစ်လျှောက်လုံးရရှိခဲ့တဲ့ 가지 그 병법이라든가 စစ်ရေးနည်းဗျူဟာတွေအပြင်စစ်တပ်ကိုအောင်မြင်စွာဦးဆောင်နိုင်ခဲ့ပြီး 결국 နောက်ဆုံးမှာရှမင်းဆက်ကိုတိတ်ပိုက်နိုင်ခဲ့ပါတယ် 전쟁인 စစ်ပွဲပြီးတဲ့နောက် 무왕의 ဘူမင်းကြီးဟာငါဒီကြီးမားကျယ်ပြန့်တဲ့နိုင်ငံကြီးကိုအောင်မြင်မြင်နဲ့အုပ်ချုပ်နိုင်အောင်အုပ်ချုပ်ရေးစနစ်ကိုဘယ်လိုတိစောက်သင့်လဲဆိုပြီးသိချင်ခဲ့ပါတယ် 나갈 수 있을까? 이래서 이제 အဲ့ဒါကြောင့်သူဟာနိုင်ငံရဲ့နေပယ်ဒေသတွေကိုမြေရှင်ပရိသတ်နေပယ်တွေအဖြစ်ပိုင်းခြားအုပ်ချုပ်စေခဲ့ပါတယ် 국이라는 나라를 만들게 됩니다. ဒီလိုနဲ့သူတို့ဟာနိုင်ငံကိုအတူတူ 들었고 말이죠. ဂယူးဆိုင်နိုင်ခဲ့ကြပါတယ်အဲ့ဒီလိုလုပ်ခြင်းအပြင်ဘူမင်းကြီးဟာနိုင်ငံကိုတိုင်းတစ်ပါးရန်ကနေကောက်ွယ်နိုင်တဲ့စီမံအုပ်ချုပ်ရေးစနစ်ကိုတည်ဆောက်နိုင်ခဲ့ပါတယ် 그래서 သူဟာရှမင်းဆက်ကိုအောင်နိုင်ဖို့အတွက်အများဆုံးအထောက်အကူပြုတဲ့သူကိုစဉ်းစားတဲ့အခါမှာအဲ့ဒါက 공을 세운 사람이 누구일까? ဂန်ထေကုံဖြစ်ခဲ့ပါတယ် 보니까 이 강태공이었습니다. အဲ့ဒါကြောင့်ဘူမင်းကြီးဟာဂန်ထေကုံကိုဂျီမင်းဆက်ရဲ့အထက်မှာရှင်ဘီအဖြစ်ခန့်အပ်ခဲ့ပါတယ်ရုတ်တရက်ဆိုသလိုဂန်ထေကုံဟာဂျီမင်းဆက်ရဲ့ပထမမင်းဖြစ်လာခဲ့ပါတယ် 왕이 이제 ရှင်ဘီရင်ဖြစ်လာပြီးတဲ့နောက်သူဟာသူ့ရဲ့အချွေအရာတွေနဲ့အတူဂျီတိုင်းပြည်စီကိုကြီးတက်ခဲ့ပါတယ် 하고 있었는데 집을 ဂန်ထေကုံကိုဆုံးခွာခဲ့တဲ့သူ့ဇနီးဟာငါယောက်ျားကရှင်ဘီရင်ဖြစ်လာတဲ့အတွက်အခုငါလည်းဘယင်မဖြစ်လာနိုင်တယ်လို့စဉ်းစားခဲ့ပါတယ် 이런 생각을 갖게 되었죠. 그래서 အဲ့ဒါကြောင့်သူဟာ 덩실덩실 ဝမ်းမြောက်စွာကောက်ကုန်ခဲ့ပြီးငါကမင်းကိုနှစ်ပေါင်း80လုံးလုံးပြုစုပြီးထောက်ပံ့ခဲ့တဲ့မင်းရဲ့ဇနီးပါလို့ပြောပြီးတော့တော်ဝင်စီတန်လက်လက်ချင်းကိုပိတ်ဆို့ခဲ့ပါတယ် 났던 것입니다. သူ့ကိုလည်းသူ့ရဲ့ဇနီးအဖြစ်အတိအမှတ်ပြုဖို့အတွက်တောင်းဆိုခဲ့တာဖြစ်ပါတယ်အဲ့ဒီအချိန်မှာဂန်ထေကုံဟာသူ့အစိခံတွေစီကိုရေတစလုံးယူလာဖို့အမိန့်ပေးခဲ့ပါတယ်ပြီးတော့သူဟာရုတ်တရက်အဲ့ဒီရေကိုမြေကြီးပေါ်တုံခဲ့ပြီး 이런 말을 했습니다. 이 물을 တကယ်လို့မင်းကအဲ့ဒီရေကိုစလုံးနဲ့ပြတ်ထက်နိုင်ခဲ့ရင် 당신이 မင်းကငါဇနီးအဖြစ်ပြန်အတိအမှတ်ပြုမယ်လို့ပြောခဲ့ပါတယ်မိသားစုဝင်တို့ရေကိုစလုံးနဲ့ပြတ်ထက်နိုင်မှာပါလားမရပါဘူးအဲ့ဒါဟာသူ့ဇနီးတဲ့ရဲ့အခြေအနေနဲ့တူပါတယ် 영광스러운 내용을 သူဟာအဆုံးထိတိမခံခဲ့တဲ့အတွက်ဘုံကြီးတဲ့နေရာဖြစ်တဲ့နိုင်ငံရဲ့ဘယင်မဖြစ်လာနိုင်တဲ့ 어떤 결과가 ခွင့်ရေးကိုဆုံးရှုံးခဲ့ရပါတယ် 그 အဲ့ဒီနောက်ပိုင်းဂန်ထေကုံဟာဂျီမင်းဆက်ရဲ့ဘယင်အဖြစ်သူ့ရဲ့အချုပ်အခြာအာဏာကို 왕권의 ခိုင်မာအောင်လုပ်ဖို့ 후사들 စက္ကန့်သူတွေအများကြီးထားရတဲ့အတွက် 새 왕물을 들여서 ဘယင်မအဖြစ်ဇနီးအသစ်ကိုယူခဲ့ပြီးတော့ 번성하게 했고 သူ့ရဲ့နိုင်ငံဟာလည်းပရိသတ်ပြည်နယ်တွေမှာအင်အားအရှိဆုံးနိုင်ငံတစ်ခုဖြစ်လာခဲ့ပါတယ် 그런 나라로 발전을 했답니다. မိသားစုဝင်တို့ကျွန်တော်ဒီအကြောင်းကိုတင်တို့နဲ့ဘာလို့မျှဝေနေတာပါလဲသူ့အသက်80ပြည့်တဲ့အချိန်ထိသူ့ဇနီးဟာတိခံခဲ့ပါတယ်တကယ်လို့သူဟာနည်းနည်းလေးပဲထပ်တိခံမယ်ဆိုရင်ကောင်းတဲ့အရာတွေအများကြီးကိုပိုင်ဆိုင်ခွင့်ရခဲ့မှာပဲဖြစ်ပါတယ်သူဟာနည်းနည်းလေးထပ်ပြီးတိမခံခဲ့တဲ့အတွက်တော်ဝင်ရာထူးနေရာကိုရနိုင်တဲ့အခွင့်အရေးကိုဆုံးရှုံးခဲ့ပါတယ်တာဝုအရာကိုဆုံးရှုံးခဲ့တဲ့အေးသောရဲ့ကိစ္စလိုမျိုး 같은 ဒီလောကမှာ 일들이
တူညီတဲ့အဖြစ်အပျက်တွေအများကြီးရှိပါတယ် 너무나도 많이 있기 때문에 이 ကျွန်တော်တို့ဟာယုံကြည်ခြင်းဘဝမှာအဆုံးထိတိမခံပဲ 믿음까지 가지 못하고 အလင်းမှာအရှုံးပေးမဲ့ဆိုရင် 버리게 된다면 ခန္ဓာတောက်ပပြီး ဘုံကြီးတဲ့ကောင်းကင်နိုင်ငံကို 그 영광에 ဝင်နိုင်မှာမဟုတ်ပါဘူး 수 없게 된다는 뜻이 되겠습니다. 그래서 အဲ့ဒါကြောင့် 어려움이 있더라도 ကျွန်တော်တို့ရှေ့မှာဘယ်လိုအခက်အခဲတွေပဲကြားရောက်လာပါစေအဆုံးထိတိခံနိုင်တဲ့ယုံကြည်ခြင်းကိုပိုင်ဆိုင်ကြရမှာဖြစ်ပါတယ် 소유해야 되겠는데요. အခုကျွန်တော်တို့ရဲ့ယန္တုစာရန်ဟာအမျိုးမျိုးသောပူပေါင်းကြံစည်မှုတွေမကောင်းတဲ့ကောလာဟာလတွေ 또 회방하는 어떤 말을 ကဲ့ရဲ့ရှုတ်ချတဲ့စကားတွေနဲ့လေးလေးလက်ပြခြင်းအားဖြင့် 정보들을 통해서 하나님의 백성들을 ဘုရားသခင်ရဲ့လူမျိုးတွေကိုသူတို့ရဲ့ယုံကြည်ခြင်းကိုအဆုံးထိမဆောက်ရှောက်နိုင်အောင် 회방에 တားဆီးနေပါတယ် 만들어냅니다. ကျွန်တော်တို့ဟာအဖေနဲ့အမေခံစားရမယ့်ဒုက္ခတွေကိုစဉ်းစားမဲ့ဆိုရင်အဲ့ဒီကောလာဟာလတွေကို 먼저 생각한 ကြားရရင်တော့အားလုံးကိုကြော်ဖြတ်နိုင်ပြီးအဆုံးထိခိုင်ခိုင်မာမာရပ်တည်နိုင်မှာဖြစ်ပါတယ်ကံမကောင်းတာကတော့တချို့ဝိညာဉ်တွေဟာကောလာဟာလတွေနဲ့ပတ်သက်ပြီးစိတ်ဝင်စားတဲ့အတွက်ဖြည့်ဆည်းခြင်းခံကြရပါတယ် 멸망해버리는 그런 이제 그 안타까움을 볼 때가 많습니다. 예, 그래서 အဆုံးထိတိခတ်နိုင်သောယုံကြည်ခြင်း 수 있는 신앙 အဆုံးထိတိခတ်သောသူထံခွင့်ပြုပေးသောကယ်တင်ခြင်းဒါဟာအဖေကကျွန်တော်တို့စီတင်ပေးခဲ့တဲ့အရာဖြစ်ပါတယ် 내용입니다. ကျွန်တော်တို့ရဲ့ယုံကြည်ခြင်းနဲ့ပတ်သက်ပြီးလဲကျမ်းစာထဲမှာသင်ကြားချက်တွေအများကြီးရှိပါတယ် 오늘 얻으리라. အဆုံးထိတိခတ်သောသူသည်ကယ်တင်ခြင်းခံရလိမ့်မည် 하나님의 축복이 အဆုံးထိတိခတ်သောသူသည်ကောင်းခြင်းမင်္ဂလာရှိသည် 이 ဒီနေ့ခေတ်မှာကျွန်တော်တို့ဟာဘယ်သူတွေကကောင်းကြီးရှိပြီးဘယ်သူတွေကသနာစရာကောင်းတဲ့သူလဲဆိုတာကိုစဉ်းစားပြီးတော့ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုဘယ်တော့မှမဆုံးရှုံးစေပဲအရှုံးလည်းမပေးကြရပါဘူး 하나님께서 ဒီမြေကြီးပေါ်မှာ 구원의 ဘုရားသခင်ကကျွန်တော်တို့ကယ်တင်ခြင်းရဲ့ 채로서 နောက်ဆုံးခွန်လျာနေရာအဖြစ်ဇီးုံကိုရွေးချယ်ခဲ့ပါတယ် 장소를 선정을 하셨습니다. ဒါပေမဲ့လူများစွာကဇီးုံကိုဆုံးခါကြပါတယ်သူတို့ဟာဇီးုံနဲ့ကြွာရင်လဲကယ်တင်ခြင်းကိုဆက်လက်ပတ်ဆိုင်နိုင်တယ်လို့မှားယွင်းစွာစဉ်းစားကြပါတယ် 있는 줄로 생각하고 있습니다. သူတို့မှာအဲ့ဒီလိုအတွေ့ရှိတာဟာကန်ဆိုးတာဖြစ်ပါတယ်ဂန်တေကွန်ရဲ့ဇီးလိုမျိုးလူတချို့ဟာငါဇီးုံကိုဆုံးခွာရင် 뭐 나가면 ဘဝကပုံမကောင်းဘူးလားလို့စဉ်းစားကောင်းစဉ်းစားနိုင်ပါတယ်ဘယ်တော့မှပူကောင်းနိုင်မှာမဟုတ်ပါဘူးမြေကြီးနဲ့စကြဝဠာတစ်ခုလုံးကိုဘယ်သူကအုပ်စုပါတယ်လဲ 누가 주관하십니까? ခေတ်အားလုံးနဲ့တမန်ကြောင်အားလုံးကိုဘယ်သူကစီမံခန့်ခွဲပြီးဥဆောင်နေပါတယ်လဲ 그걸 တခါတလေလူတွေဟာဘုရားသခင်ကအရာအားလုံးကိုလွတ်ဆောင်နေတယ်ဆိုတာကိုနှုတ်နဲ့ပဲဝခံပြီးသိနာလဲကြပေမဲ့သူတို့ရဲ့စနှလုံးသားထဲကနေအပြည့်အဝမယုံကြည်ကြပါဘူး 못하는 သူတို့ဟာသူတို့ရဲ့စနှလုံးသားထဲကနေအပြည့်အဝမယုံကြည်ဘူးဆိုရင်ယုံကြည်ခြင်းကိုဆုံးလို့တဲ့မိုက်မဲတဲ့အပြုမှုကိုကျွလို့မိမှာဖြစ်ပါတယ် 할 수밖에 없게 돼 있습니다. ဒါဆိုရင်ဘုရားသခင်ရဲ့အမှန်တရားကိုပြည့်မြင်နိုင်တဲ့ဇီးုံကိုဘယ်သူကတည်ထောင်ခဲ့တာပါလဲဆာလကျန်တရားနေ့ကိုတွားပြီးအဖြေကိုရှာပြီးတော့ဇီးုံကနေဘယ်တော့မှမဆုံးခွာဖို့ကျွန်တော်တို့ကိုမိတ်တော်မူခဲ့တဲ့ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုကြည့်ကြရအောင်ဆာလကျန်တရားနေ့အခန်းငယ်16ကိုကြည့်ရင်ထာဝရဘုရားသည်ဇီးုံမြို့ကိုတည်ထောင်၍ဘုန်းတော်နှင့်တကွထင်ရှားတော်မူလိမ့်မည်ခန်းငယ်ဆက်ခွန် 나타나셨습니다. ကိုကိုရဲ့မဲ့သောသူတို့ဆူတောင်းခြင်းအကြောင်းကိုမထင်မဲ့မင်မပြု 기도를 돌아보시면 သူတို့၏ပထနာကိုမှတ်တော်မူလိမ့်မည် 아니하였도다. ထိုအကြောင်းအရာကိုနောက်ဖြစ်လက်တတ်သောလူမျိုးအဖို့ရည်မှတ်ရမည်ပြည့်ပြည့်တော်မူလက်တတ်သောလူတို့သည်ထာဝရဘုရားကိုချီးမွမ်းကြလိမ့်မည် 찬송하리로다. ချုပ်ထားသောသူ၏ညီတော်တန်ကိုနားထောင်ခြင်းက၎င်းတရားမြစ်သူတို့ကိုလွတ်ခြင်းက၎င်းအတတိုင်းအပြည်သောလူမျိုးတို့သည်ထာဝရဘုရား၏ဝတ်ကိုပြုလျက်စုဝေးကြသောအခါ 해방하사 ဇီးုံတောင်ပေါ်ယေရုရှလင်မြို့၌ထာဝရဘုရား၏နာမတော်နှင့်ဂုဏ်ကျေးဇူးတော်ကိုထင်ရှားစေခြင်းက၎င်းတန်ရှင်းရဌာနတော်အထုပ်ကမှုတ်ကြည့်တော်မူ၍ကောင်းကင်ဘော်ကထာဝရဘုရားသည်မြေကြီးကိုရှုမှတ်တော်မူ၏ 여호와를 섬기리로다 하고 했습니다. ဒီနေရာမှာဘုရားသခင်ဟာဇီးုံကိုတည်ထောင်မယ်လို့ပြောထားပါတယ် 하는 이 ဒီနေရာမှာတည်ထောင်ခြင်းဆိုတာဟာပထမကြိမ်တည်ထောင်ခြင်းကိုဆိုလိုတာမဟုတ်ပါဘူးဘုရားသခင်ဟာဇီးုံကိုတည်ဆောက်ခဲ့ပြီးသားဖြစ်ပေမဲ့ 상황 အဲ့ဒါဟာပျက်စီးသွားခဲ့ပါတယ်အဲ့ဒါကြောင့်ဘုရားသခင်ဟာဇီးုံကိုတစ်ခါပြန်ပြီးတည်ထောင်မယ်လို့ကျမ်းစာကတသက်ပြုနေတာဖြစ်ပါတယ် 의미를 지니고 있습니다. အဲ့ဒါကြောင့်အင်္ဂလိပ်ကျမ်းစာထဲမှာ revive ဆိုတဲ့စကားလုံးကိုအသုံးပြုခဲ့တာဖြစ်ပါတယ်ဘုရားသခင်ဟာဇီးုံကိုပြန်တည်ထောင်မယ်လို့ရှင်းရှင်းလင်းလင်းပြောခဲ့ပါတယ်ကျမ်းစာထဲမှာဘုရားသခင်ဟာဇီးုံကိုပြန်တည်ထောင်မယ်လို့တသက်ပြုထားတာဟာသူပထမကျင့်ကြွလာတော့ကတည်ထောင်ခဲ့တဲ့ဇီးုံကပျက်စီးသွားခဲ့တဲ့အတွက်အဲ့ဒါကို 때문에 ပြန်တည်ထောင်ဖို့သူဟာလူစားတီးနဲ့ဒုတိယကျင့်ကြွလာမယ်လို့ဆိုလိုနေတာဖြစ်ပါတယ် 를 가지고 있습니다. ဖေပြဲဩဝါဒစာအခန်းကြီး9ကိုကြည့်ကြရအောင်ဖေပြဲဩဝါဒစာအခန်းကြီး9ခန်းငယ်20ခွန်လူသည်တခါတည်းတည်၍ 사람에게 정하신 것이요 ထိုနောက်မှတရားစီရင်တော်မူခြင်းကိုခံရတဲ့ကဲ့သို့ထိုနည်းတူခရစ်တော်သည်လူများအပြစ်တို့ကိုခံခြင်းကတခါတည်းကိုပူဇော်ပြီးမှ 당하시려고 နောက်တစ်ဖန်ထိုသခင်ကိုမျှော်လင့်နေသောသူတို့ကို 구원에 ကယ်တင်ခြင်းအလို့ငါအပြစ်နဲ့မဆိုင်ပဲ 상관없이 ဘယ်လိုလုပ်မှာပါလဲ 라는 자들에게
ပေါ်ထွန်းတော်မူလက်တံ 하신다고요? 예, ခရစ်တော်ဟာဘာကြောင့်ဒုတိယကြိမ်ပေါ်ထွန်းလာရမှာပါလဲသူဟာလူစားတိနဲ့ကဘာမြေကြီးကိုဒုတိယကြိမ်ကြွမလာဘူးဆိုရင်ဘာကိုတည်ထောင်နိုင်မှာမဟုတ်ဘူးလေ 때문입니까? ဇီယုန်ကိုတည်ထောင်နိုင်မှာမဟုတ်ပါဘူး 없습니다. ဘုရားသခင်ဟာဇီယုန်ကိုတည်ထောင်ဖို့သူ့ရဲ့ပရောဖက်တွေနဲ့ကျုံတွေကိုဆွေးနွေးခဲ့ပေမဲ့မတည်ထောင်နိုင်ခဲ့ပါဘူး 세워지지가 않습니다. 그래서 အဲ့ဒါကြောင့်ဂျေဇေလရဲ့ကျုံတင်ဟောစကားထဲမှာငါသည်ငါတို့များကိုကျုံမွေးမည် 목자가 되리라. ငါထောက်ရဘုရားကိုတော်တိုင်သူတို့ဤတိုးထင်းဖြစ်မည်လို့ပြောထားတာဖြစ်ပါတယ်ဘုရားသခင်ဟာတိုးထင်းဖြစ်ဒီမြေကြီးကိုကိုယ်တိုင်ကြောလာခဲ့ပါတယ် 오시게 된 것이죠. ဘုရားသခင်ဟာဒုတိယကြိမ်ကြောလာပြီးတဲ့နောက်ပိုင်းလူစားတိနဲ့ထပ်ပေါ်ထွန်းလာမယ်ဆိုတဲ့ကျုံတင်ဟောစကားမရှိပါဘူးဘုရားသခင်ရဲ့ကျုံတင်ဟောစကားအလုံးဟာ 시대와 ခမတော်ခေသားတော်ခေနဲ့တရှင်တော်ဝိညာဉ်တော်ခေအတွင်းမှာပြည့်စုံအောင်မြင်မှာဖြစ်ပါတယ် ဘုရားသခင်ဟာကျွန်တော်တို့ရဲ့ကယ်တင်ခြင်းအတွက်ခမတော်ရဲ့အခန်းကဏ္ဍသားတော်ရဲ့အခန်းကဏ္ဍနဲ့တရှင်တော်ဝိညာဉ်တော်ရဲ့အခန်းကဏ္ဍအပြင်လှုပ်ဆောင်လို့ပြီးသွားတဲ့ခေတ်တုန်းခေတ်နောက်ပိုင်းမှာလူသားတွေဟာကယ်တင်ခြင်းရဖို့နောက်ထပ်အခွင့်အရေးမရှိတော့ပါဘူး 우리에게 베풀어 주시는 그 구원의 기회는 없습니다. ဘုရားသခင်ဟာတရှင်တော်ဝိညာဉ်တော်ခေတ်ဖြစ်တဲ့နောက်ဆုံးသောခေတ်မှာပုံထွန်းလာတဲ့အခါဖြစ်စီကြီးခံရတဲ့ဇီးုံကိုဘယ်လိုလှုပ်ဆောင်မှာပါလဲ 어떤 그 시온을 다시 어떻게 하신다고요? ယေဟောဝါဘုရားသခင်ကဒါကိုပြန်လည်တည်ထောင်မှာဖြစ်ပါတယ် 하신다. 하나님께서 ဘုရားသခင်ဟာ 무너진 ပြိုပျက်ခဲ့တဲ့ဇီးုံကိုပြန်လည်တည်ထောင်ခဲ့ပေမဲ့ကျွန်တော်တို့ကဇီးုံမှာတည်မနေပဲဆွတ်ခွာမယ်ဆိုရင် 벗어난 사람 တရှင်တော်ဝိညာဉ်တော်ခေတ်မှာခွင့်ပြုပေးတဲ့ကယ်တင်ခြင်းမှာဘယ်တော့မှမပါဝင်နိုင်ပါဘူး 동참할 수 없다는 ဒါကိုတမန်ကျမ်းစာကတူတင်နေပါတယ် 것입니다. ယေရမိအနာဂတ်ကျမ်းအခန်းကြီး၄ကိုဖွင့်ကြည့်ကြရအောင်ယေရမိအနာဂတ်ကျမ်းအခန်းကြီး၄ခန်းငယ်9ယူရပြည်၌တဘိုးမို့ကြတော့ဟုယေရုရှလင်မြို့မှဆာ၍ 공파에 이르기를တပြည်လုံးကြွကြော်၍ 불라하며 또 드린 자자로 이르기를 너희는 စီဝေးရဲ့ခံကတ်တော်မျိုးများတွင်သို့ဝင်ကြကုန်အံ့ဟု 들어가자 하고 အရရ၌အနံ့ပြကြွကြော်ကြလော့ဇီးုံတော်ပေါ်မှာအလံကိုထူကြလော့ 그 견고한 ခိုင်ခန့်တဲ့မြို့ရဲ့နာမည်ကဇီးုံဖြစ်ပါတယ်ဇီးုံပေါ်မှာအလံကိုထူကြလော့လှုပ်အောင်ပြေးကြလော့ 피하라. ရရွေမနေကြနှင့်အကြောင်းမူကားကြီးစွာသောပျက်စီးခြင်းဘေးဥပတ်ကိုမျက်မျက်နှာမှငါတည်ဆောင်ခဲ့မည် 사자가 숲에서 올라와 ရှင်သည်သည်မိမိနေရာခြုံထဲကထွက်လာပြီးတိုင်းနိုင်ငံတို့ကိုဖျက်ဆီးသောသူသည်လက်၌လက်ဆဲရှိ၏တင်းရင်ပြည်ကိုလူစညံ့ရာအရက်ဖြစ်စေခြင်းကသူသည်မိမိနေရာမှထွက်လာသည်ဖြစ်၍တင်းရင်မျိုးတို့သည်လူမနေနိုင်အောင်ပျက်စီးခြင်းတို့ရောက်ကြလိမ့်မည်ထိုအကြောင်းကြောင့်ရှော့တဲ့အဝတ်ကိုဝတ်စည်းလျက်ငွေကြွေးမိတမ်း၍အော်ဟစ်ကြလော့အကြောင်းမူကားထာဝရဘုရား၏ပြည့်စွာသောအမျက်တော်သည်ငါတို့မှလွှတ်ချော်၍မသွားသည်ထိုအခါရှင်ဘုရင်နှင့်မူမတ်တို့သည်စစ်ပြကြလိမ့်မည်จิပရဟိတ်တို့သည်မိမောတဝေလျက်ပရောဖက်တို့သည်ထိလက်နဲ့ရှိကြလိမ့်မည်ဟုထာဝရဘုရားမိန့်တော်မူ၏ 놀랄 것이며 선지자들은 깜짝 놀라리라 하고 했습니다. ဘုရားသခင်ဟာနောက်ဆုံးသောနေ့ရက်နဲ့ပတ်သက်တဲ့ကြိုတင်ဟောစကားကိုပရောဖက်ယေရမိအားဖြင့်ကျွန်တော်တို့စီသိစေခဲ့ပါတယ် 공포 ထိလက်တော်စရာကောင်းတဲ့အချိန်ရောက်တဲ့အခါလူတွေဟာ 순간이 오니까 စစ်ပြတ်ကြလိမ့်မယ်လို့ဖော်ပြထားပါတယ် 표현하고 있습니다. ထိုနေ့၌မူကောင်းကစ်သည်ကြီးစွာသောအတန်တွေတကွာပျောက်သွားလိမ့်မည်လောကဓာတ်တို့သည်ပူအားကြီး၍ပြတ်ကြလိမ့်မည်စာအရေးသားကိုဖတ်တဲ့အခါအဲ့ဒါကမှန်ကန်တဲ့ဆိုတာကိုယုံကြည်ဖို့ခက်ခဲပါတယ်ဒါပေမဲ့ဒီအရာအမှန်တကယ်ဖြစ်လာတဲ့အခါလူတွေဟာဝါဒါကြောင့်ကျမ်းစာကဒီလိုဖော်ပြခဲ့တာကိုဆိုပြီးနားလည်ကြမှာဖြစ်ပါတယ်သူတို့ဟာထိလန့်ကြလိမ့်မယ်လို့ပြောထားပါတယ်အဲ့ဒီအချိန်မှာကျွန်တော်တို့ဟာဘယ်ကိုထွက်ပြေးရမယ်လို့ကျမ်းစာကပြောထားပါသလဲ 들어가라. မိခိုယာနဲ့ 우리의 구원의 ကေတချင်းနေရာဖြစ်တဲ့ဇီယုံကိုထွက်ပြေးပါလို့ပြောထားပါတယ်နောအေခေတ်မှာဘုရားသခင်ဟာ 노아 시대 때 이 နေ့40နဲ့ည40မိုးရွာစေခဲ့ပြီးကဘာမြေကြီးကို 땅에 비가 오게 하시고 ကြည်လွှမ်းမှုခဲ့တဲ့အချိန်တုန်းက 땅이 다 잠기게끔 하시고 ကေတချင်းကိုတင်မောထဲဝင်ခဲ့တဲ့နိုအေးနဲ့သူ့မိသားစုစီခွင့်ပြုပေးခဲ့ပါတယ် 것처럼 ရှင်ဘီရင်တွေစစ်ပြတ်ပြီးဂျစ်ပရောဟိတ်တွေမိမောတူပြီးတော့ 또 선지자들도 ပရောဖက်တွေထိလက်တုံကြတဲ့ 순간과 နောက်ဆုံးသောနေ့ရက်မှာကျွန်တော်တို့ဟာ 마지막 시대에 မဖြစ်မနေဇီယုံကိုဝင်ကြရမှာဖြစ်ပါတယ် 들어가야 될 곳은 시온인데 ဒါဆိုရင်ဇီယုံကိုဘယ်သူကတည်ထောင်မှာပါလဲ 시편 ဆာလဂျာခန်းကြီး100နဲ့အရာယေဟောဝါဘုရားသခင်ကဒီအရာကိုပြန်တည်ထောင်မှာဖြစ်ပါတယ်ဘုရားသခင်ကြွလာပြီးတည်ထောင်တဲ့ဇီယုံမှာ 시온 안에 ကျွန်တော်တို့အားလုံးတည်နေကြရမှာဖြစ်ပါတယ်ခေရှာယအနာဂတ်ကျမ်းခိုင်33ခန်းငယ်20ကိုကြည့်ကြရအောင် 우리의 ငါတို့ပွဲခံရမျိုးဇီယုံမျိုးကိုကြည့်ရှုလော့ 세상을 보라. 내 눈에 단တစ်ခုမျှမရွေ့ 예루살렘이 ကျိုးတစ်ခုမှမပြတ် 그것은 အလင်းမပြတ်ရသောတေတိဟူသော 장막이라. ဇီယုံဟာအလင်းမပြတ်ရဘူးလို့ပြောထားပါတယ် 닫고 있습니다. ဒါဟာမပြောင်းလဲနိုင်တဲ့အမှန်တရားဖြစ်ပါတယ်အကြောင်းကတော့ဘုရားသခင်ဟာဇီယုံကိုတည်ထောင်ခဲ့ပြီးအဲ့ဒီမှာကျွန်တော်တို့နဲ့အတူရှိနေတော်မူတဲ့အတွက်ဖြစ်ပါတယ် 그 말 ညီဝန်သောနေရာယေရုရှလင်မြို့ကို 그 줄이 ကိုမျက်စိနဲ့မြင်ရလိမ့်မည် 아니할 것이며 여호와 ထိုမြို့တွင်ဘုန်းကြီးသောထာဝရဘုရားတနည်းနဲ့ပြောရရင်ဘုရားသခင်သည်ငါတို့၌ကျေသောမြင့်များဆုံးရအရက်ဖြစ်တော်မူလိမ့်မည်
ဖျားသခင်ဟာသူ့ရဲ့လူမျိုးတွေနဲ့အတူကိန်းဝတ်တော်မူတဲ့နေရာဟာဇီးုံဖြစ်တဲ့အတွက်ကျွန်တော်တို့ဟာလူတွေလုပ်တဲ့ကောလာဟာလတွေကြောင့်ဇီးုံကိုဘယ်တော့မှမစွန့်ခွာသင့်ပဲအမှန်တရားကိုလည်းမစွန့်ပစ်ကြရပါဘူးကနဦးတိတော်သမိုင်းကိုကျွန်တော်တို့ကြည့်တဲ့အခါမှာဖာရိရှဲတွေဇဒုကဲတွေနဲ့ဘာသာရေးကောင်းဆောင်တွေဟာယေရှုခရစ်ကိုဘယ်တော့တောင်ညှဉ်းပန်းနှိပ်စက်ပြီးတားဆီးခဲ့ကြပါသလဲသူတို့ဟာနာဇရက်မြို့ထဲကကောင်းသောအရာတစ်စုံတစ်ခုမျှထွန်းနေသလားလို့ပြောခဲ့ကြပါတယ်ယေရှုခရစ်ကငါဟာကောင်းကင်ကဆင်းသက်တဲ့မှုဖြစ်တယ်လို့ပြောတဲ့အချိန်မှာသူတို့ဟာသူ့အဖေနဲ့အမေကိုငါတို့သိကြတယ်သူဟာကောင်းကင်ကနေဆင်းလာတယ်လို့ဘယ်လိုပြောနိုင်ရတာလဲလို့ပြောခဲ့ကြပါတယ်သူတို့ဟာလူသားအလုံးကိုကယ်တင်ဖို့အတွက်ယေရှုခရစ်ဟောပြောခဲ့တဲ့ကယ်တင်ခြင်းအမှန်တရားကိုကဲရဲ့နှောက်ယှက်ပြီးတော့စัจ jin ဘက်ပြုတ်ခဲ့ကြပြီးလူတွေကိုလှုပ်ဆော်ပြီးအမှန်တရားကိုမျိုးကြည်အောင်တားဆီးခဲ့ကြပါတယ်အခန်းငယ်21ထိုမျိုးဇီးုံတွင်ဘုန်းကြီးသောထာဝရဘုရားသည်ငါတို့၌ကျေသောမြတ်ဆုံးရာအရာဖြစ်တော်မူလိမ့်မည်ထိုအရ၌တက်သောရဲလေအာကြီးသောတင်မောတသည်မြမလျှောက်မသွားရအကြောင်းမူကားထာဝရဘုရားသည်ငါတို့၏တရားသူကြီးဖြစ်တော်မူ၏ထာဝရဘုရားသည်ငါတို့၏ပညတ်တရားရှင်ဖြစ်တော်မူ၏ထာဝရဘုရားသည်ငါတို့၏ရှင်ပြန်ဖြစ်၍ငါတို့ကိုကယ်တင်တော်မူလိမ့်မည်ဘုရားသခင်ဟာကျွန်တော်တို့ကိုဘယ်နေရာမှာကယ်တင်မှာပါလဲဇီးုံမှာကယ်တင်မှာဖြစ်ပါတယ်အဲ့ဒါကြောင့်ကျမ်းစာထဲမှာကယ်တင်ခြင်းကျေးဇူးတော်သည်ဇီးုံတော်ပေါ်မှာပေါ်ထွန်းပါစေသောကယ်လို့သောသခင်သည်ဇီးုံတော်ပေါ်၌ပေါ်ထွန်း၍လို့ရေးသားထားတယ်မဟုတ်ပါလားဘုရားသခင်ဟာဇီးုံကိုပရောဖက်တွေအားဖြင့်မတီထောင်ခဲ့ပဲသူ့ရဲ့အလုပ်တွေကိုပြည့်စုံစေဖို့အတွက်လည်းသူ့ရဲ့ကြုံတွေနဲ့ကောင်းကင်တမန်တွေကိုမစလို့ခဲ့ပါဘူးဘုရားသခင်ဒီမြေကြီးကိုကြွလာတဲ့အချိန်မှာသူကိုယ်တိုင်တီထောင်ခဲ့တဲ့နေရာကဘယ်နေရာဖြစ်ပါသလဲဇီးုံဖြစ်ပါတယ်ဆိုလိုတာကတော့ဘုရားသခင်ကိုယ်တိုင်တီထောင်ခဲ့တဲ့ဇီးုံကိုစွန့်ခွာတာဟာဘုရားသခင်ကိုစွန့်ခွာတာနဲ့တူတယ်လို့ပဲဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ဟာဇီးုံကိုဘယ်တော့မှအရှုံးမပေးပဲမစွန့်ခွာကြရပါဘူးအခန်းငယ်24မြို့သားကလည်းငါနာသည်ဟုမဆိုရထိုမြို့၌နေသောသူတို့သည်တနည်းအားဖြင့်ဇီးုံ၌နေသောသူတို့သည်အပြစ်ပြေရှိခြင်းသို့ရောက်ကြလိမ့်မည်ဘုရားသခင်ဟာအပြစ်ခွင့်လွှတ်ခြင်းကျေးဇူးတော်ကိုဇီးုံမှာခွင့်ပြုထားပါတယ်ကျွန်တော်တို့ဟာဇီးုံမှာအစိုးရတနေရာမှာဖြစ်ပါတယ်ဇီးုံရဲ့မိသားစုဝင်တွေဖြစ်တဲ့ကျွန်တော်တို့ဟာကျမ်းစာရဲ့ကြိုတင်ဟောစကားတွေကိုလိုက်နာပြီးအတူတကွတည်ရှိကြရမှာမဟုတ်ပါလားဟေရှယအနာဂတိကျမ်းခန်းကြီး၄ကိုကြည့်ကြရအောင်ဟေရှယအနာဂတိကျမ်းခန်းကြီး၄ခန်းငယ်ကိုကြည့်ရင်ထိုကာလ၌ထာဝရဘုရား၏အညွန့်သည်ဘိုးသည်ပူလန်းလိမ့်မည်တိုးတော်ဣသရေလအမျိုးသားတို့အဖို့မြေအသီးအနှံသည်ကောင်းမြတ်လျောက်ပတ်လိမ့်မည်ဇီးုံတောင်မှာဘယ်လိုလဲကြံ့ကျင်း၍ယေရုရှလင်မြို့၌နေသောသူသည်ဟူသောအသက်ဆင်းဝင်သည်များသောယေရုရှလင်မြို့သားတို့သည်ဘယ်လိုဘုန်းတော်ကိုရရှိမှာပါလဲတန်ရှင်းခြင်းရှိကြလိမ့်မည်ရွှေတရုရိုင်းကနေရွှေကိုစစ်ထုတ်တဲ့အခါမှာအညစ်အကြေးအလုံးကိုဖယ်ရှားဖို့အတွက်မင်းနဲ့အပူပေးရမှာဖြစ်ပါတယ်အညစ်အကြေးတွေကိုစစ်ထုတ်ဖို့အတွက်အဲ့ဒါဟာတန်ရှင်းခြင်းနဲ့အရေးပြောခြင်းဖြစ်စဉ်ကိုရွှေစင်ဖြစ်လာတဲ့အထိဖြတ်သန်းရမှာဖြစ်ပါတယ်နောက်ဆုံးထိကြံရှိတဲ့ရွှေကပဲတန့်စင်တဲ့ရွှေဖြစ်နိုင်ပါတယ်ဒီလိုပါပဲဇီးုံတော်မှာကြံ့ကျင်း၍ယေရုရှလင်မြို့၌နေသောသူသည်ဟူသောအသက်ဆင်းဝင်သည်များသောယေရုရှလင်မြို့သားတို့သည်တန်ရှင်းခြင်းရှိကြလိမ့်မည်လို့ကျမ်းစာထဲမှာပြောထားပါတယ်ကျွန်တော်တို့ဟာယုံကြည်ခြင်းလမ်းကိုရှောင်လန်းနေတဲ့အခါမှာတခါတလေကျွန်တော်တို့ရဲ့ဝိညာဏခရီးစဉ်ကဣသရေလလူမျိုးတွေတဲကနေရထဲမှာရှောင်လန်းခဲ့တဲ့နှစ်ပေါင်း40ခရီးစဉ်လူမျိုးဖြစ်တယ်လို့ခန်းစားမိနိုင်ပါတယ်ကျွန်တော်တို့ဟာတနေ့ပြီးတနေ့ဆက်သွားတာနဲ့တူညီတဲ့ဘဝပုံစံမျိုးကိုထပ်ထပ်ပြီးကြုံတွေ့နေရတယ်လို့ခန်းစားမိပါတယ်ဒါဟာဂန်ထေကုံရဲ့ဇနီးတဲ့နဲ့ဆင်တူပါတယ်သူဟာသူ့ခင်မအသက်80ပြည့်တဲ့အထိသူနဲ့အတူနေထိုင်ပြီးအချိန်အကြာကြီးသူ့ကိုစိတ်နှလုံးအပြည့်နဲ့ပြုစုပေးခဲ့ပါတယ်ဒီနေ့များသူဟာဂုဏ်လူရာထူးတစ်ခုကိုရမလားဒီလိုအတွင်းနဲ့သူဟာဆက်လက်ပြုစုခဲ့ပေမဲ့ဂန်ထေကုံကတော့မိကနာကိုပဲအမြဲတမ်းသွားပြီးသူ့ရဲ့တနစ်တာကိုငါးဖမ်းခြင်းအတွက်အသုံးပြုခဲ့ပါတယ်သူဟာငါးဖမ်းဖို့အတွက်အဲ့ဒီနေရာကိုတွားခဲ့တာမဟုတ်ပါဘူးသူဟာသူ့အချိန်ကိုဒီတိုင်းဖြုတ်ခဲ့ပါတယ်သူဟာနှစ်ပေါင်းများစွာအဲ့ဒီလိုလှုပ်လာခဲ့တဲ့အတွက်သူဇနီးဟာသူ့ကိုပြုစုရတာကိုမောပွားလာခဲ့တာဖြစ်ပါတယ်။ဒါပေမဲ့ဒါဟာသူဇနီးရဲ့အကြောင်းကဘယ်လိုအဆုံးသက်သွားခဲ့တယ်လဲဆိုတာပဲဖြစ်ခဲ့ပါတယ်။
ကျမ်းစာထဲမှာဘုရားသခင်ဟာကျွန်တော်တို့ကိုတူမလာခင်အထိအမှန်တရားကိုခက်ခဲမှာဆွဲကင်ထားဖို့ဆရာထက်စွာနဲ့ပြောထားပါတယ် 잡으라고 이렇게 말씀을 주셨는데 အဲ့ဒီအရာအတွက်အကြောင်းပြချက်ရှိတဲ့မဟုတ်ပါလားကျွန်တော်တို့ဟာတရက်ဒါမှမဟုတ်နှစ်ရက် 아니면 ဒါမှမဟုတ်တစ်လပို့ပြီးတိခတ်မယ်ဆိုရင် 한 달만 더 견뎠어도 အောင်းစရာကောင်းတဲ့ဘုံတော်ထဲမှာပါဝင်နိုင်ကြမှာပဲဖြစ်ပါတယ် 그런 입장이 되는데 ဒါပေမဲ့ကျွန်တော်တို့ဟာဘဝရဲ့အခက်အခဲတွေကြောင့် 생활이 ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုစွန့်ပစ်မယ်ဆိုရင် 했을 때 ကျွန်တော်တို့ရဲ့အဆုံးသတ်ကဝန်းနေစရာကောင်းမှာပဲဖြစ်ပါတယ်ဂန်ထေကုံကလူသိများတဲ့သူဖြစ်တဲ့အတွက် 사람이니까 လူအများကြီးကသူ့အကြောင်းကိုပြောကြပေမဲ့ 있긴 합니다만 ဒီလောကမှာသူ့ဇနီးလိုမျိုး 사람들이 ရှက်စရာကောင်းတဲ့အခြေအနေမှာရှိတဲ့လူတွေအများကြီးရှိပါတယ်အဲ့ဒါကြောင့်မှန်ကန်တဲ့ယုံကြည်ခြင်းအပြင်အစိုးရတည်ကြည်ဖို့ကအရေးကြီးပါတယ်တခါတလေကျွန်တော်တို့ဟာအမှန်တရားကိုကောက်ကောက်နားမလည်တဲ့သူ 제대로 알지 못하는 사람들이 또 ဒါမှမဟုတ်အမှန်တရားကိုသစ္စာဖောက်တဲ့လူတွေစီကနေကဲ့ရဲ့ပြစ်တင်တဲ့စကားတွေကိုကြားရတတ်ပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းရဲ့စံနှုန်းဟာဘုရားသခင်ရဲ့နှုတ်ကပတ်တော်ပဲဖြစ်တဲ့ပါတယ်ကျွန်တော်တို့မှာဘုရားသခင်ရဲ့နှုတ်ကပတ်တော်အတိုင်းနေထိုင်မယ်ဆိုတဲ့ခိုင်မာတဲ့ဆုံးဖြတ်ချက်နဲ့အတူမှန်ကန်တဲ့စံနှုန်းရှိနေတည်၍ 결단 ဘယ်ကောလဟာလာတွေကမှကျွန်တော်တို့ကိုရရင်စီစီယာဒါမှမဟုတ်တုံလုံးစီစီယာအကြောင်းမရှိပါဘူး 이유가 없는 것이 သင်တို့အဲ့လိုမထင်ဘူးလား 그렇지 않습니까? ဂရိကျမ်းခန်းကြီး3ကိုကြည့်ကြရအောင်အခန်းကြီး3ခန်းငယ်30ကိုကြည့်ကြရအောင်တင်းဒီငါဤတိခန့်ကြီးနှင့်ဆက်ဆိုင်သောနှုတ်ကပတ်တရားကိုစော့ရှောက်သောကြောင့်မြေကြီးအပေါ်၌နေသောသူတို့ကိုစုံစမ်းစေခြင်းကလောကီနိုင်ငံအရရတို့၌နှက်ပြလက်တန့်သောစုံစမ်းရကာလတွင်တင့်ကိုငါစောင့်ရှောက်မည်ငါသည်အလင်းမြန်လာမည်တင်းဤတရဖူကိုအဘယ်သူမျှမယူစေခြင်းက 가진 것을 ကြက်ကပ်ပြီးသောအရာကို 있습니까? ဘယ်လိုလုပ်ရမှာပါလဲ 이게 잡으라. ဆွဲကင်လို့ဘာကြောင့်လဲဆိုရင်စာတန်ဟာတင်ရခဲ့တဲ့အရာကိုမဆွဲကင်နိုင်အောင်အခြေအနေကိုတေချာပေါက်ဖန်တီးမှဖြစ်တဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။တင်းတရဖူကိုအဘယ်သူမျှမယူစေခြင်းကရခဲ့ပြီးသောအရာကိုဆွဲကင်လို့ 못하게 하라고 했습니다. ဘယ်သူကိုတရဖူပေးရပါသလဲ 서는 관이죠. ရှင်ဘီရင်ကိုပဲတရဖူစောင်းစီတာဖြစ်ပါတယ်။ကျွန်တော်တို့ဟာကောင်းကင်နိုင်ငံမှာကဘာအဆက်ဆက်စိုးစံရလိမ့်မယ်လို့ဘုရားသခင်ကမိန့်တော်မူခဲ့ပါတယ်။ကျွန်တော်တို့ဟာဒီဘုံကြီးတဲ့နေရာကိုရမယ်လို့ဂရိပကြီးခံခဲ့ရပါတယ် 놓고 있는 입장인데 ဒါပေမဲ့ကျွန်တော်တို့ဟာငါဒီလေးလက်နဲ့တရဖူကိုအချိန်အကြာကြီးဆောင်းခဲ့ပြီးလို့အခုထပ်ပြီးမဆောင်းနိုင်တော့ဘူးဒါကိုတခြားသူကိုပေးပြစီလို့စဉ်းစားမယ်ဆိုရင်ကျွန်တော်တို့ဟာယာကုပ်စီတူတာဦးအရာကို 장자의 ရောင်းခဲ့တဲ့ 팔아먹는 것 အေးတော်လိုမျိုးဖြစ်လာမှာဖြစ်ပါတယ်အဲ့ဒါကြောင့်ဘုရားသခင်ကငါဒီအေလင်းမြန်လာမည်တင်းတရဖူကိုအဘယ်သူမျှမယူစေခြင်းကကြက်ခဲ့ပြီးသောအရာကိုဆွဲကင်လို့လို့မိန့်တော်မူခဲ့ပါတယ် 빼앗지 못하게 하라고 했습니다. 그럼 ဒါဆိုရင်ကျွန်တော်တို့ကိုဒီတရဖူကိုလက်လို့စေတဲ့အခြေအနေတွေအများကြီးရှိမှာမဟုတ်ပါလားအဲ့ဒီလိုအခြေအနေတွေကိုဘယ်သူကဖန်တီးတာပါလဲစာတန်ဖြစ်ပါတယ် 믿음을 ကျွန်တော်တို့ဟာအမှန်တရားကိုတန်တရားဝင်ပြီးယုံကြည်ခြင်းဆုံးရှုံးအောင်ဒါမှမဟုတ်အမှန်တရားကိုသစ္စာဖောက်လောက်တဲ့အခြေအနေတွေကိုသူကဖန်တီးပါတယ် 세속적인 것이 더 좋게 보이게끔 စာတန်ဟာလောကအရာတွေကအမှန်တရားထက်ပိုဆွဲဆောင်မှုရှိတယ်လို့ထင်စေပြီးအဲ့ဒီအရာတွေကိုပိုအရေးကြီးတဲ့အရာအဖြစ်ချွတ်မြင့်စေခြင်းအပြင်ကျွန်တော်တို့ကိုလှည့်ဖျားပါတယ် 그래서 အဲ့ဒါကြောင့်ကျမ်းစာထဲမှာစာတန်ဟာဟုတ်တဲ့ခြင်းသိလိုမျိုးကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာလက်လက်သွားလာနေတယ်လို့ပြောထားတာဖြစ်ပါတယ် 엿보고 있는 것이죠. ရှင်ပေတရုဩဝါဒစာပထမဆောင်အခန်းကြီး9ခန်းငယ်6ကိုကြည့်ကြရအောင်ထို့ကြောင့်ကာလအချိန်တန်လျင်ဘုရားသခင်သည်တင်တို့ကိုချီးမြှောက်တော်မူမည်အကြောင်း 너희를 높이시고 တကိုးကြီးသောလက်တော်အောက်၌ကိုကိုနှိမ့်ချကြလော့ 죽게 맡겨버리라. တင်တို့ကိုသတိနှင့်ကြည့်ရှုတော်မူသောကြောင့်တင်တို့၌စိုးရင်ခြင်းအမှုရှိသမျှတို့ကိုကိုရို၌အနံ့ကြလော့တမာတရိရှိလျက်မိဘဲဆောင်နေကြလော့တင်တို့၏ရန်သူဒီဟုသောမနတ်သည်ဟောသောခြင်းသိကဲ့သို့အဘယ်သူကိုမြွေရမည်နည်းဟု၍လက်လက်ရှာဖွေလျက်ရှိ၏တို့ဖြစ်၍လူပြည်အရရတို့၌ရှိသောတင်တို့ညီကိုများတို့သည်ထို့သောဆင်းရဲကိုခံရကြသည်ဟုသိမှတ်လျက်ယုံကြည်ခြင်း၌တည်၍ 곧မနတ်ကိုစိတကြလော့ 그리스도를 부르사 자기의 ခရစ်တော်ယေရှုအားဖြင့်ငါတို့ကိုထာဝရဘုန်းအသည့်တော်သို့ခေါ်တော်မူသောခတ်သိမ်းသောကျေးဇူးကိုပြုတော်မူသောဖျားသခင်သည်ခဏဆင်းရဲခံပြီးသောတင်တို့ကိုစိုးလင်းတည်ကြည်ခိုင်ခန့်မြဲမြဲစေတော်မူလိမ့်မည်ထိုဖျားသခင်သည်ကဘာအဆက်ဆက်ဘုန်းတည်အစွမ်းတတ္တိရှိတော်မူစေတည်းအာမင်ရှင်ပေတရုဩဝါဒစာပထမဆုံးခန်းကြီး9ထဲမှာလည်းယုံကြည်ခြင်းမှတည်နေပါလို့ရေးသားထားပါတယ် 죽게 하여 စာတန်ဟာကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုအမြဲတမ်းဖျက်ဆီးခြင်းပါတယ် 조각내고 싶어 합니다. စာတန်ဟာယေရှုခရစ်ကိုစုံစမ်းတွေ့ဆောင်တဲ့အချိန်မှာသူဟာယေရှုခရစ်စီလောကရဲ့ဘုန်းတော်အလုံးကိုပြသခဲ့ပြီးယေရှုခရစ်ကသူ့ကိုကိုးကွယ်မယ်ဆိုရင်အဲ့ဒါတွေကိုပေးမယ်လို့ဂရုပြုခဲ့ပါတယ်။စာတန်ဟာကျွန်တော်တို့ကိုဖျားသခင်ရဲ့နှုတ်ကပတ်တော်ထက်လောကလုံအင်ဆန္ဒတွေကိုပိုအာယုံဆိုင်အောင်လှုပ်ဆောင်ခြင်းအပြင်ကျွန်တော်တို့ရဲ့ယုံကြည်ခြင်းလုံးလုံးပျက်စီးသွားတဲ့အထိတဖြည်းဖြည်းချင်းအားနည်းအောင်လှုပ်ဆောင်ပါတယ် 조금씩 자꾸 갉아먹고 있습니다. ။အဲ့ဒါကြောင့်ဖျားသခင်ကယုံကြည်ခြင်းကိုအဆုံးတိုင်အောင်စောင့်ရှောက်လို့မိန့်တော်မူခဲ့တာဖြစ်ပါတယ်။အဖေကကန်ထေကွန်ရဲ့သတိတဲ့အကြောင်းကိုဝိမြပေးတော့ကအချိန်ကိုကျွန်တော်မှတ်မိပါတယ်
그 기억이 납니다. ဒီတင်ကြချက်အပြင်ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုအဆုံးထိဆောက်ရှောက်နိုင်တဲ့ 지켜갈 수 ဘုရားသ 있는 ခင်ရဲ့လင်မျိုးတွေဖြစ်ကြပါစို့ 반드시 되셔야 되겠습니다. ဧဖက်ဩဝါဒစာအခန်းကြီး6ခန်းငယ်30ကိုတွက်ကြည့်ကြရအောင်ကျွတ်တော်စကားဟူမူကားညီကိုတို့တင်ခပြားအဖြစ်၎င်းတကိုးတော်အရှင်အဖြစ်၎င်းခိုင်ခန့်ခြင်းရှိကြလော့ဗန္ဒာယိပရိယတို့ကိုစိတ္တနိုင်မြေအကြောင်းဘုရားသခင်ပြည့်စုံတော်မူသောလက်နက်စုံကိုဝတ်ဆောင်ကြလော့ 이 마귀는 စာရန်ဟာကျွန်တော်တို့ရဲ့အမြင်ကိုဆွဲဆောင်နိုင်တဲ့အရာတွေအပြင်ကျွန်တော်တို့ရဲ့ဝိညာဉ်ကိုဝါမျိုးပြီးဖျက်ဆီးဖို့အတွက် 눈에 혹하게 ကောက်ကျစ်တဲ့လက်ကွက်အမျိုးမျိုးကိုဆွေးရှိရှိနဲ့လှုပ်ဆောင်နေပါတယ် 갉아먹고 좀 먹고 있습니다. အခန်းငယ်7နှစ် 보시면 အကြောင်းမူကားငါတို့သည်အသွေးသားရှိသောယသူတို့နှင့်စိုင်ပြန်တက်လည်ရကြသည်မဟုတ်အထိုးအမြတ်တို့နှင့်၎င်းအာနာစက်တို့နှင့်၎င်းလောကီဘဝ၌အစိုးတရားပြုလို့သောမင်းတို့နှင့်၎င်းမိုးကောက်က၌နေသောနှစ်ဆိုးတို့နှင့်၎င်းစိုင်ပြန်တက်လည်ရကြ၏ထို့ကြောင့်ခရင်ဆိုးရသောနေ့ရက်ကာလ၌စိတနိုင်တဲ့ဖြစ်ကိစ္စအလုံးစုံတို့ကိုပြည့်စည်၍ခရနိုင်မည်အကြောင်းဖျားသခင်ပြည့်စည်တော်မူသောလက်နက်စုံကိုယူဆောင်ကြလော့တစ္ဆာဒီဟုသောကပန်းကိုစီးလျက်ဖြောင့်မခြင်းပါရမီဒီဟုသောယေဟုတစာကိုဝတ်ဆင်လျက်ညတချင်းနှင့်ရှင်သောဧဝံဂေလိတရားကိုဟောပြောအံ့သောငါပြည့်စင်သောအဖြစ်ဒီဟုသောခြေစုပ်ကိုဆွလျက်ခံရကြလော့ဘာနာပြစ်ခတ်သောမိစက်လက်နက်ကိုကာတတ်နိုင်သောယုံကြည်ခြင်းဒီဟုသောလွှားကိုလည်းခတ်တင်သောလက်နက်တို့အပေါ်မှာထပ်ဆင့်၍ယူဆောင်ကြလော့ဘာနာပြစ်ခတ်တဲ့မိစက်လက်နက်နဲ့လမ်းတွေကိုယုံကြည်ခြင်းတိုင်းလွှားနဲ့ကျွန်တော်တို့ကာကွယ်ရမှာဖြစ်ပါတယ် 막아버려야 된다는 것입니다. စာရန်ဟာမိစက်လက်နက်တွေကိုကျွန်တော်တို့စီအစမပြတ်ပြစ်ခတ်နေပါတယ် 어느 순간 အဲ့ဒီများကိုထိပြီးထိခိုက်ဒဏ်ရာရတဲ့သူတချို့လည်းရှိနိုင်ပါတယ် 없잖아 나올 수 있습니다. စာရန်ဟာကျွန်တော်တို့ကိုမိစက်လက်နက်မိတောက်တဲ့လမ်းတွေနဲ့တိုက်ခိုက်တဲ့အခါမှာကျွန်တော်တို့ဟာကောင်းကင်အဖေနဲ့အမေကိုယုံကြည်တဲ့ယုံကြည်ခြင်းအပြည့်ကောက်ွယ်နိုင်ပါတယ် 막아낼 수 있습니다. အခန်းငယ်7ခုထဲမှာကေတချင်းတက်ခမောက်လုံးကိုဆောင်းပါလို့ပြောထားပါတယ်တက်ခမောက်ဆိုတာတင်းဦးကောင်းမှဆောင်းရတဲ့အရာမဟုတ်ပါလားကျွန်တော်တို့ဟာကျွန်တော်တို့စိတ်လုံးထဲမှာကေတချင်းကိုအမြဲတမ်းပတ်ဆိုင်ထားတဲ့အတွက်ကျန်းစာကဒီလိုတည်ပြီးထားတာဖြစ်ပါတယ်ကျွန်တော်တို့ဟာကေတချင်းအကြောင်းကိုမစင်စားဘဲကျွန်တော်တို့ရဲ့စိတ်ကလောကအရာတွေကိုသိကျင်တဲ့စိတ်ပဲပြည့်နေမယ်ဆိုရင်နောက်ဆုံးမှကေတချင်းကိုလက်လို့ဆုံးရှုံးလာပြီးမှဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ဟာဘုရားသခင်ပေါ်ယုံကြည်ခြင်းရှိရင်းနဲ့ကေတချင်းအကြောင်းကိုအမြဲတမ်းစဉ်းစားသင့်ပါတယ်ကေတချင်းဒီဟုသောတက္ကမောလုံးကို၎င်းဘုရားသခင်၏နှုတ်ကပတ်ဒီဟုသောဝိညာဉ်တော်၏ဓာတ်ကို၎င်းယူကြလော့ကာလအစဉ်စိတ်နှလုံးပါလေသုတော်ပဒနာပြုခြင်းအမျိုးတို့ဖြင့်ဆုတောင်းကြလော့ထို့သောဆုတောင်းခြင်းကအာမလျော့ပဲလျက်ငါမစား၍တရှိသူအပေါင်းတို့အဖို့ဆုတောင်းလျက်ဆော့ရှောက်ကြလော့ငါသည်ဧဝံဂေလိတရားကြောင့်တန်ကြိုးနှင့်ချင်တော်ခြင်းကိုခံလျက်တတမန်အမှုကိုပြုရသည်ဖြစ်၍ထိုတရား၏နည်းနည်းသောအရာကိုဖော်ပြခြင်းကငါသည်နှုတ်ကိုရဲရင်စွာဖွင့်လှစ်ခြင်းအခွင့်ရှိမည်အကြောင်းကို၎င်းထိုတရားကိုဟောပြောအပ်သည်နှင့်အညီရဲရင်စွာဟောပြောမည်အကြောင်းကို၎င်းငါအဖို့လည်းဆုတောင်းကြလော့ကျွန်တော်တို့ဟာတရားမဟုတ်ဘူးဆိုရင် စာတန်ရဲ့မျက်နှာလန်အဖြစ်အရင်တိုက်ခိုက်ခံရမှာဖြစ်ပါတယ်။စာတန်ကိုဝိညာဉ်ရေးရာအရာတိုက်ခိုက်နိုင်တဲ့နည်းလမ်းကတော့တရားဟောခြင်းအဖြစ်ပဲဖြစ်ပါတယ်။အဲဒါကြောင့်စာတန်အမုန်းတိဆုံးလူတွေဟာဗြိတိန်တရားသိရဲ့ဧဝံဂေလိအမှုတန်းတွေပဲဖြစ်ပါတယ် 일꾼 되는 사람들을 가장 싫어합니다. 왜냐하면 အကြောင်းရင်းကတော့သူတို့ဟာလူတွေရဲ့စိတ်လုံးထဲမှာမှန်ကန်တဲ့အတွေးကိုထည့်သွင်းပေးပြီးဘုရားသခင်ရဲ့နှုတ်ကပတ်တော်အဖြစ်လူတွေရဲ့ဝိညာဉ်တွေကိုစတိုက်ကယ်တင်ပေးနေတဲ့အတွက်ကြောင့်ဖြစ်ပါတယ်။စာတန်ဟာလူတိုင်းကိုဒီလောကကိုလောကအမြင်နဲ့ကြည့်အောင်လှုပ်ဆောင်နေပြီးကျွန်တော်တို့ကတော့ဝိညာဉ်ရေးရာအရာပိုကြည့်နိုင်အောင်ကူညီပေးကြပါတယ်။ ဧဝံဂေလိအမှုတန်းတွေတယောက်ကနေ10ယောက်အယောက်100အယောက်1000နဲ့1000အထိတိုးပွားလာတဲ့အတွက်စာတန်ဟာသူ့ရဲ့ဝိညာဉ်ပိုင်းဆိုင်ရာတကူကိုစတိုက်ဆော်ရှုံးလာပါတယ်။ကျွန်တော်တို့ကအမှန်တရားကိုဟောပြောတဲ့အချိန်မှာစာတန်ကမပြောနိုင်ပါဘူး 없겠죠. အဲ့ဒါကြောင့်ကျွန်တော်တို့ဟာဧဝံဂေလိရဲ့နည်းနည်းတဲ့အရာကိုရင်းရင်စွာနဲ့ဟောပြောစေတော်မူပါလို့အထက်ထက်အခါခါစတော်တဲ့နယ်လို့ကျမ်းစာထဲမှာရေးသားထားပါတယ်။အခန်းငယ်20ဖြစ်ပါတယ် 이 일을 ထိုတရားကိုဟောပြောအပ်သည့်နေ့အညီ 사신이 된 것은 ရင်းရင်စွာဟောပြောမိအကြောင်းကို၎င်းငါ့အဖို့လည်းစတောင်းကြလော့ 하심이라고 했습니다. ဒီလိုလူတွေပဲအဆုံးထိသိခဲ့နိုင်ကြပါတယ် 견딜 수 있기 때문에 ဒီမြကြီးပေါ်မှာအဖေကျွန်တော်တို့ကိုနောက်ဆုံးပြောခဲ့တဲ့နှုတ်ကပတ်ကတော့ကျွန်တော်တို့အတွက်လှုပ်เสียဘာမှမကြံတော့ပါဘူးဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုပဲစူးစမ်းဟောပြောပါဆိုတာပဲဖြစ်ပါတယ် 전도만 열심히 하라 말이에요. ကျွန်တော်အဖေရဲ့နောက်ဆုံးနှုတ်ကပတ်ကိုမှတ်မိပါတယ် 전화 ဒါတွေဟာအဖေနောက်ဆုံးဖုန်းခေါ်ခဲ့တုန်းကကျွန်တော်ကြားခဲ့ရတဲ့စကားတွေပဲဖြစ်ပါတယ် 기억이 납니다. 우리 주위 ဘုရားသခင်ရဲ့အမှန်တရားနဲ့ဇီးုံက 하나님의 ဘယ်နေရာမှာလဲဆိုတာကိုမသိပဲဒီလောကမှာလက်လက်နေတဲ့ဝိညာဉ်တွေအများကြီးရှိပါတယ် 하는 영혼들이 있습니다. ကျွန်တော်တို့ဟာဒီဝိညာဉ်တွေကိုတယောက်တည်းချန်မထားသင့်ပဲသူတို့ကိုထာဝရအသက်ရဲ့အမှန်တရားစီခေါ်ဆောင်သင့်ပါတယ်အခုစာရဲအင်အားကကျုံနေလာခဲ့တဲ့အတွက်ဇီးုံမိသားစုတွေဟာဘုရားသခင်စီအသက်ရှင်ပြီးပြန်လာနိုင်ကြပါတယ် 하는 것입니다. ကျွန်တော်တို့အားလုံးနှိုးထားကြပါစို့ 그리고 ကျွန်တော်တို့ဟာ 다시 ဒီပြိုင်ပွဲကိုအဆုံးထိပြီးအောင်လုပ်မယ်ဆိုတဲ့ခိုင်မာတဲ့ဆုံးဖြတ်ချက်ရှိဖို့လိုအပ်ပါတယ် 가져야 됩니다. ယုံကြည်ခြင်းကိုအရှုံးပေးတဲ့သူတွေအများကြီးရှိပါတယ်တချို့ဟာအခက်အခဲတွေကိုမကျော်လွှားနိုင်လို့အရှုံးပေးပြီးတချို့ကတော့ 포기하는 사람들 သူတို့ရဲ့ယုံကြည်ခြင်းဘဝကပြင်းစရာကောင်းတယ်လို့ခံစားရတဲ့အတွက်အရှုံးပေးကြပါတယ် 있습니다. 그러나 ဒီမြေကြီးပေါ်မှာကျွန်တော်တို့ဖျက်ကျော်ရမယ်ဒုက္ခနဲ့ခက်ခဲတွေဟာယာယီပဲဖြစ်ပြီး 앞으로의 ကျွန်တော်တို့ယုံကြည်ခြင်းရဲ့နောက်ဆုံးရလဒ်ကတော့ထာဝရဖြစ်ပါတယ် 영원한 것이기 때문에 그
ထာဝရဆိုတာဟာကဘာအဆက်ဆက်တည်မြဲတာကိုဆိုလိုတာဖြစ်ပါတယ်ကျွန်တော်တို့ဟာဒုက္ခတွေအဆုံးမသတ်နိုင်တဲ့ငရဲတဲ့ကိုမကြဘဲဝမ်းမြောက်ခြင်းဘုန်းတော်နဲ့ပျော်ရွှင်ခြင်းကဘာဖြစ်တဲ့ဖျားသခင်ရဲ့နိုင်ငံတော်ထဲကိုဝင်ကြရမှာဖြစ်ပါတယ်ကျွန်တော်တို့အတွက်ဘုရားသခင်ဖန်ဆင်းခဲ့တဲ့အဲ့ဒီကဘာမှာကျွန်တော်တို့ဟာဝမ်းမြောက်မှုကိုတည့်ရပြီးတည့်ရခံစားတွေ့ဆုံကြရမှာဖြစ်ပါတယ်ကျွန်တော်တို့အတွက်ဘုရားသခင်ပြင်ဆင်ပေးထားတဲ့ကောင်းကင်ကောင်းခြင်းမင်္ဂလာတွေနဲ့ထာဝရသက်အားဖြင့်ကျွန်တော်တို့ဟာကဘာအဆက်ဆက်ဝမ်းမြောက်ပျော်ရွှင်ကြရမှာဖြစ်ပါတယ်ကျွန်တော်တို့အဲ့ဒီနေရာကိုသွားတာကိုတားဆီးဖို့အတွက်စာတန်ဟာဟောက်တဲ့ခြင်းတွေလိုမျိုးကျွန်တော်တို့ရဲ့ပတ်ဝန်းကျင်ကိုလဲလှယ်နေပြီးကျွန်တော်တို့ရဲ့အားနည်းချက်ကိုတိုက်ခိုက်ပါတယ်အိဖတ်ဩရစာအခန်းကြီး6ထဲမှာရေးသားထားသလိုမျိုးကျွန်တော်တို့ဟာဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုကိုယ်နဲ့အနီးနားမှာမထားဘူးဆိုရင်နောက်ဆုံးမှာကျွန်တော်တို့ရဲ့ဝိညာဉ်ဟာစာတန်ရဲ့ဝမ်းမြောက်ခြင်းကိုခံရမှာပဲဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ဟာဘုရားသခင်ရဲ့နှုတ်ကပတ်တော်ထဲမှာအမြဲတမ်းတည်နေကြပါစို့ရှင်လူကခရစ်ယာန်ကျမ်းထက်ကတထေးနဲ့လာဇရုရဲ့ဥပမာကနေတဆင့်ငရဲထဲမှာပြည့်တဲ့ခံရခြင်းနဲ့နာကျင်မှုကိုရှင်းပြနေပြီဖြစ်ပါတယ်အဲ့ဒီနေရာဟာခါသီးနာကျင်မှုတွေပြည့်နေတဲ့နေရာဖြစ်တဲ့အတွက်အဖေဟာအဲ့ဒီနေရာမှာသူ့သားသမီးတွေကိုမပို့ချင်ပါဘူးဘုရားသခင်ဟာကျွန်တော်တို့ကိုငရဲကနေကယ်တင်ဖို့အတွက်ကြီးမားတဲ့ကြိုးစားအားထုတ်မှုကိုလှုပ်ဆောင်နေပါတယ်ဒါပေမဲ့စာရန်ဟာဘုရားသခင်ရဲ့သားသမီးတွေကိုထာဝရပြည်တံပေးခြင်းထဲမှာဒုက္ခခံရစေဖို့အတွက်ကျွန်တော်တို့ကိုငရဲတွင်းနဲ့ကြောက်အောင်ဆက်လက်လှုပ်ဆောင်နေပါတယ်စာရန်ဟာအဖေနဲ့အမေကိုနာကျင်စေဖို့အတွက်သူတို့ရဲ့သားသမီးတွေကိုဒုက္ခခံစေတာဖြစ်ပါတယ်ဒါကသူ့ရဲ့ရည်ရွယ်ချက်ဖြစ်ပါတယ်စာရန်ဟာအမှန်တရားကိုလေ့လာခြင်းအပြင်ယုတ်တိတန်တဲ့အလေးအညာတွေအမျိုးမျိုးကိုပြုလုပ်ပါတယ်ကမ္မကုန်းတိကျွမ်းရအပင်ရဲ့အသီးကိုစားခြင်းဟာတည်ခြင်းကိုဖြစ်စေပေမဲ့စာရန်ဟာဒါကိုစားမယ်ဆိုရင်ဉာဏ်ပညာရှိလာလိမ့်မယ်လို့ပြောပြီးတော့ကျွန်တော်တို့ကိုလက်ဖျားပါတယ်မိသားစုဝင်တို့ဒီနောက်ဆုံးသောခေတ်မှာဇီးအုပ်မှာကြံ့ကျွင်းတဲ့သူနဲ့ဂျေရုရှလင်မှာကြံ့ကျွင်းတဲ့သူဟာတန်ရှိချင်းရှိလိမ့်မယ်လို့ဘုရားသခင်ကဘာကြောင့်ပြောထားတယ်လဲဆိုတာကိုတခါပြန်ပြီးစဉ်းစားကြည့်ကြပါစို့ကျွန်တော်တို့ရရှိခဲ့တဲ့အတ္တတရဟုကိုအဆုံးထိဆွဲကင်ထားပါလို့ဆရာထက်တော်နဲ့အထက်ထက်တောင်းဆိုနေတဲ့ကျွန်တော်တို့အဖေနဲ့အမေရဲ့ဆန္ဒကိုကျွန်တော်တို့ရဲ့စိတ်လုံးသားထဲမှာတခါပြန်ပြီးထွန်းကြပါစို့အမေတင်ပြခဲ့တဲ့အတိုင်းကျွန်တော်တို့ဟာဘယ်လိုအခက်အခဲပဲရင်ဆိုင်ဘယ်လိုပတ်ဝန်းကျင်မှာပဲရှိကောင်းကင်နိုင်ငံနဲ့ပတ်သက်တဲ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုဘယ်တော့မှမဆုံးရှုံးပဲအရှုံးမပေးဘဲနေကြပါစို့ကျေးဇူးတော်ရရှိလိမ့်မယ်လို့မျှော်လင့်ရင်ဒီနေ့နှုတ်ကပတ်တော်ကိုနှီးကုန်းချုပ်ချင်ပါတယ်ကျေးဇူးတင်ပါတယ်